ဒီကနေ့တင်းငွေနေနေမနှက်အတွက်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့အတွက်တင်ဆက်ပေးမဲ့သတင်းတွေကတော့ဖိညူမမိုးစပါးစိုက်ပျိုးမဲ့လေယာဉ်မြေအေကနှစ်ရာနီးပါးမှာစားငယ်ရေငွေရောက်နေရကြောင်းတောင်သူတွေအခက်အခဲဖြစ်နေကြပါတယ်တိရိမင်္ဂလာဇေတ္တမှာရှိတဲ့အခြေခံလူတန်းစား900ကိုစားတောက်ကုန်နဲ့လူတန်းခဲ့ပါတယ်စားတဲ့သတင်းတွေအပါအဝင်ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်း
ပြောမယ်လေယာမြေဧကနှစ်ယာနီးပါးမှာစားငယ်ရင်ဝင်ရောက်နေတာကြောင့်တောင်သူတွေအခက်အခဲဖြစ်နေကြပါတယ်ပေတရင်တော်ဒီမိုးသူရဲ့တရင်ပြပို့မှုကိုရှုစားလိုက်အောင်ပါဘယ်မြို့နယ်အတွင်းကကလေးရွာမှာကြေးရွာရှေကောင်းရွာမှာရှိတဲ့ကလင်းစန်းတော်ဝတ်တန်ကျောပေါင်းနေတာကြောင့်စားငယ်ရင်ဝင်ရောက်နေတဲ့အတွက်ခုနဲ့မိုးရွာဒီမှာမိုးစပါးဆက်ပြုံးနေဖို့အတွက်တောင်သူတွေအခက်အခဲတွေဖြစ်ပေါ်နေတယ်လ
ကျွန်တော်တို့ကလည်းစိုက်တဲ့ချိန်မှာတတ်တမန်ရေကိုကျွန်တော်တို့ကအောက်လာလို့ပြေးစီရှိပါဘူးဘလို့လဲဆိုတော့လက်စိုက်တဲ့ချိန်မှာတတ်တမန်လည်းလုံမရဘူးခဗျာမိုးရတိကျွင်းတွေရတိဥဒူရချင်းတွေမကောက်တော့တော့ဒီတတ်တမန်ရေကိုဒီမိုးရတိမှာကျွန်တော်ဘက်ဖိုးတွေပါလေဆက်လို့မရဘူးတတ်တမန်ရေကစိုက်ပြလို့မရတော့ဘူးခဗျာဒါတော့ကျွန်တော်တို့လက်တမန်တွေစိုက်လို့အဆင်မပြေတော့ဘူးဆင်ပြလက်တမန်ဆူတာလည်း
ှိတဲ့တွေ့တာကြတော့ကျွန်တော်တို့ကဒါတွေကိုဖြစ်ရှိတော့လေလို့နေတာဟုတ်ပြီးကြတဲ့2019ခုနှစ်ကမိုးရသည်မှာပင်လယ်ဒီရေတိုက်စားခဲ့တဲ့အတွက်ပျက်စီးခဲ့ရပြီးဆောင်းငါးရင်တွေစတဲ့ဝင်ရောက်ခဲ့တယ်လို့လည်းလယ်သမားတွေကပြောပါတယ်အရင်လားလေးလက်အဆင်မပြေအဲ့ဒီလားအကုန်မြုပ်တာအခုလေးစီးတော့မှမိုးတွေအများကြီးမရောသူကမိုးနဲ့နဲ့ယူရတာနဲ့မိုးရင်နဲ့တိတ်တဲ့ဒီရေနဲ့တခါတော့အဲ့ဒီအကုန်မြုပ်တာအဲ့လိုမျိုးယူရပါပျက်စီးရောနိုင်ရစင်အကြောက်တဲ့ဒါသမောင်တော့မဖြစ်မနေဖြင်းအောင်တော့လုပ်ပစ်စစ်ချဲ့ပေါ့နော်အခုလိုတာကျိုးပေါက်နေတဲ့အတွက်တက်ဆိုင်ရာဆံမြောင်းဝန်ကြီးဌာနကိုတောင်သူတွေကတမန်ပြုပြင်ပေးဖို့တယ်ပြောင်းတောက်ဆိုခဲ့ပြီးမဲ့အစိုးရကပြန်လည်ပြုပြင်ဖို့ဗဏ္ဍာငွေမချပေးတာကြောင့်ဒီနှစ်မှာတော့ပြုပြင်ပေးနိုင်ဖို့အစီအစဉ်မရှိသေးဘူးလို့လည်းတောင်ဝရှိသူတို့ကပြောပါတယ်ဒီနှစ်ကတော့ဒီနှစ်မိုးရသည်မှာတော့အခက်အခဲကြတာကိုကြားတော့မှာပဲလေအာအီးမရဘူးဆိုတော့ဒီနေ့မိုးရသည်မှာအဲ့ဒီနေရာမှာပြန်လောက်ပွေးဖို့အဆင်မပြေဘူးလေတောက်ချောက်ကျိုးနေလေဆိုလို့လေအဲ့ဒါမှာကြတော့မိုးရသည်ကတော့အခက်ခဲကြမှာဒါပေမဲ့ budget ထဲမှာကြတော့20တဲ့ budget ထဲမှာတော့ပြန်တင်ထားတာရှိတယ်သူကဦးစားပေးထိပေးဖို့အတွက်လေအဲ့ဒါကတော့တင်ကျွန်တော်အစီအစဉ်နဲ့တယ်ပဲတောင်းခံထားပြီးဖြစ်တယ်ဆံမြောင်းဝန်ကြီးဌာနကရာထပ်ဆောင်ရွက်မဲ့တတ်တမအသက်ကိုအစီပေး5,000အမြင့်ထိပ်ဝအကျယ်10ပီအမြင့်10ပီအောက်ချစ်အကျယ်24ပီတို့ကိုရန်ပုံငွေ3,150နဲ့2020-2021ခုနှစ်ဗန္ဒာရည်နှစ်မှာတိစောက်ပေးနေဖို့တနင်္သာရိုင်တိုင်းဒေသကြီးအစိုးရဘက်ကစံမြောင်းဦးစီးဌာနကထပ်မံတင်ပြထပ်ထွက်လို့လဲတာဝန်ရှိသူတွေကပြောဆိုလိုက်ပါတယ်ကျွန်တော်ဒီမှုသွေးဗိမ့်မြုပ်ကသတင်းပေးပို့ထားပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တိရိမင်္ဂလာဈေးတင်မှာရှိတဲ့ပြန်ကျဈေးတယ်တွေနဲ့ကုန်တင်ကုန်ကျအလုပ်သမားစတဲ့အခြေခံလူဒန်းစား900ကိုကောက်ရိုးနဲ့လူမှုအကျိုးပြုအဖွဲ့နဲ့နှလုံးလားစေတနာအလှူရှင်တွေကနေပြီးတော့ငွေကြေးတချို့နဲ့အခြေခံစားတောက်ကုန်တွေကိုလှူဒန်းခဲ့ပါတယ်။ထွန်းထွန်းဝင်းရဲ့သတင်းပေးပို့မှုကိုကြည့်လိုက်ရအောင်ပါ။တိရမင်္ဂလာဈေးအသစ်မှာရှိတဲ့ပြန်ကျဈေးတွေတွေနဲ့ကုန်တင်ကုန်ချလုံသမားစတဲ့အခြေခံလူဒန်းစား900ကိုကောက်ရိုးနယ်လူမှုအကျိုးပြုအဖွဲ့နဲ့နှလုံးလားစေတနာအလှူရှင်တွေကနေပြီးတော့ဒီကနေ့နံပိုင်းမှာငွေကြေးတချို့နဲ့အခြေခံစားတောက်ကုန်တွေကိုလာရောက်လှူဒန်းခဲ့ပါတယ်။ဒီအခြေခံလူဒန်းစား900ကိုတဦးလင်းကျပ်3,500နှုန်းဖြင့်စံစီကျွတ်တွန်လီခောက်သွဲကြောက်ထုံးနဲ့ချုံမုတ်ထုတ်တွေကိုပါကောက်ရိုးနယ်လူမှုအကျိုးပြုအဖွဲ့နဲ့နှလုံးလားစေတနာလူရှင်များကလှူဒန်းခဲ့ကြတာဖြစ်ပါတယ်။အခုဖြစ်နေတာလေတကယ်ဒုက္ခရောက်တာအခြေခံလူဒန်းစားတွေပဲဒုက္ခရောက်တယ်။သူတို့ကိုကျွန်တော်တို့ကအရင်နေ့ရတဲ့ပံ့ပိုးတယ်အခုကပို့ပြီးတော့ပံ့ပိုးရမယ့်အချိန်ကရောက်နေပေါ့။နိုင်ငံတော်ကလည်းဒီအခြေခံလူဒန်းစားတွေကိုအများကြီးပံ့ပိုးတဲ့အချိန်ကလည်းဖြစ်နေတယ်။ကျွန်တော်လိုင်းချောင်းနဲ့တဲ့နေတယ်ပေါ့နော်ကျွန်တော်လုံနေတဲ့လိုင်းချောင်းတိုင်းပဲပေါ့နောက်တစ်ချိန်မှာလည်းနိုင်ငံတော်ကဒီတကယ်လိုအပ်တဲ့လူတွေကိုသူတို့အမြဲထောက်ပံ့နိုင်မယ်ဆိုရင်အကောင်းဆုံးဖြစ်မှာပေါ့နိုင်ငံတော်အစိုးရကနေ COVID-19 ကာလအတွင်းမှာလူစုလူဝေးရှောင်ကျဉ်ဖို့နဲ့နေအိမ်တွေမှာတနိုင်သမျှနေကြဖို့ထုတ်ပြန်ထားပါတယ်ဒါပေမဲ့အခြေခံလက်လုပ်လက်စားသမားတွေကမိသားစုစားဝတ်နေရေးအတွက်ရုန်းကန်နေကြရတဲ့အတွက်အခက်အခဲတွေဖြစ်ပေါ်နေပါတယ်ဒီအတွက်နိုင်ငံတော်အစိုးရကနေပြီးတော့ခြေကန်စားတောက်ကုန်တွေကိုလှူဒန်းမှုတွေရှိလာသလို
Pride up, pretty gale, chicken, saddle gonego, coolum, you luna moody, pillow lara pip bar, eh? Young one of the younger, the other lady, the other lady, ແລະຍາຕົງວ່າສາເນາະແມ່ຍຸງວ່າດາວ່າເຈງານລູດັນຊານຸນແລະຊွေປຽງລູດຕະມາຣີຍາຊົງຊິຫນີແດ່ຊောင်းໄນດີຕາຈີຫາສອຍນາອຄູໂຄວິດ 19 ຍໍກາຈອງຊັງກົມຍົ້ມມາຊິແດ່ອົ້ລົ່ງເລັມແພ່ຜິດຫນີຕູດີແລະຊິຫນີແດ່ຕົວຊັງກົມນີ້ລູດຸຍາຊຸກາສາຕົກນີ້ຖ່ານຍີ້ແດ່ຕົວຄັກແຄ່ດີແນ່ຍິນໄຊນີຈາຍາດາຜິດບາແດ່ຈົນກະເລົາຕະດິນເນາະທົ່ນໆເວມາ ကျမကြီးနဲ့အားကစားဝင်ကြီးဌာနကမေလ9ရက်နဲ့10ရက်နေ့တွေမှာထုတ်ပြန်ခဲ့တဲ့ထထိုးကိုဗစ်19အတည်ပြုလူနာတွေရှိတဲ့အင်းစိန်မျိုးနဲ့အနောက်ဂျိုကုန်းရပ်ကွက်ကခွဲချန်နှစ်လမ်းရဲ့လက်ရှိအခြေအနေတွေနဲ့ပတ်သက်ပြီးတော့မြစီမာ ကျမကြီးနဲ့အားကစားဝင်ကြီးဌာနကမေလ9ရက်နဲ့10ရက်နေ့ကထုတ်ပြန်ထားတဲ့ထပ်တိုးလူနာ13ဦးတွေ့ရှိထားတဲ့လမ်းလဲဖြစ်ပါတယ်ခင်ဗျအဲ့တော့ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့မှဒီခွဲချက်နှစ်လမ်းကိုရက်ွက်တာဝန်ရှိတဲ့အဖွဲ့အစည်းတွေကဘာတွေလှုပ်ဆောင်ပေးထားလဲဘယ်လိုတွေပြင်ဆင်ဆောင်ရွက်ပေးထားလဲဆိုတာလေးတွေကိုကျွန်တော်နဲ့အတူလိုက်ပါကြည့်ရှုကြအောင်ခင်ဗျဒီကိစ္စ
ကျမ်းမာပေါင်းကတော့3,000ကျော်ရှိတယ်။ကျမ်းမာပေါင်းကတော့3,000ကျော်ရှိတယ်ပေါ့။အဲ့ဒီဟာကိုစာဝင်းနေတဲ့ကိုကျွန်တော်တို့စီပင်သားနေအောင်တာဝန်ဆောင်ရပေးတာပါတယ်။အခုဆိုလို့ရှိရင်ဒီအနောက်ဂျုံကရက်ကွာဟာဆိုလို့ရှိရင်ထက်တိုးလူနာ13ပါဝင်အတီးပြူလူနာစုစုပေါင်းဟာ19ဦးရှိနေပါပြီ။ဒီ19ဦးလုံးကလည်းတိန်နဲ့နေထိုင်သူတွေဖြစ်တယ်လို့သိရပါတယ်ခင်ဗျ။ကျမ်းမာရင်းနဲ့အောက်သား
ဒီနေ့ကျွန်တော်တို့ကတရားငါးသက်တရားငါးသက်နှစ်တရားငါးသက်သုံးတရားငါးသက်လေးနဲ့တရားချောက်သက်နှစ်တို့နဲ့ဆက်ဆက်တဲ့သူ14ဦးကိုကွာရီတင်းစင်တော်ကိုပို့ဆောင်စစ်ဆေးပြီးရဲ့အချိန်ကမှာဒီလူတွေဒီဒီပြူလူနာတွေကိုတွေ့ရှိခဲ့တာပဲဖြစ်ပါတယ်ခင်ဗျာ We let young old Puegani, we don't my bride of Puegani, we don't my the chicken saddle when you go a good mean to your time, the young chap being in our command. Taman be your Sunday Yabo, no? Tado, Chido, Jamara, Dilan, and by you, a session of Pippies or Tatalan, oh, lockdown time is on your bed. Bono, Saturday, Sunday night, my tomorrow, Colonel last season, eh? The or tar or Zawar in a war, now tar a Katie Loge. ပြီးတော့နောက်တနေ့စောစောပေါ့ကျွန်မမနေ့တုန်းကဆိုရင်ကျွန်မကိုယ်တိုင်မဲပေါ့နော်ကျွန်မကိုယ်တိုင်မဲတိမ်တက်စင်းရှင်းပြရေးပြောပြရေးပြီးသူကလည်းသူတို့လှုပ်လှူလာလာလက်ခံပါတယ်။ဒါလေးပုံးနေပါသေးတာလိုက်ပါနာမည်နဲ့ပုံးနေပါမရှိတဲ့လူတန်းစားလေးတွေအတွက်စားရေးတောက်ရေးအခက်ခဲလေးရှိတာလို့ဟိုအများပြည်သူဟိုပံ့ပိုးပေးမယ်ဆိုရင်တော့အတိုင်းတက်လွန်ကျွန်တော်တို့တကယ်လိုရနေလို့ပါအဲ့ဒါလေ
COVID debut Luna Twishi get it Lango Lord down Chatter Chinese to disappear of a Piba Kamia. Alome Jama Chanda Java the Kamia. Kavalon Sayago Sapian and in a COVID 19 Shoga down Lu Amyasuha. Shongani Engo look deep, young she look like Laya the Long. Nibina Bango Pomo Lita Layavare. ဒီအတွက်ကြောင့်ဆိုရှယ်လူမှုကိုရဲ့စာမျက်နှာတစ်ခုဖြစ်တဲ့ Facebook ကအသုံးပြုသူတွေရဲ့ကိုယ်ရေးအချက်လက်တွေလုံခြုံမှုရှိစေဖို့အတွက်တတိပြုရမယ့်အချက်၄ချက်ကိုထုတ်ပြန်ပေးခဲ့ပါတယ်။အဲ့ဒီအချက်၄ချက်ကတော့မိမိကိုယ်ပိုင်စာမျက်နှာသို့မဟုတ်အကောင့်ရဲ့စကားဝတ် password ကိုလုံခြုံအောင်ထားဖို့တစုံတစ်ဦးကမိမိအသုံးပြုနေကြဖုန်း၊ကွန်ပျူတာနဲ့ web browser တစ်ခုခုကနေမိမိအကောင့်ကိုဝင်
Mimi account, Sagawat Tare Kamale, a Chadumia alert good dinime, Mimi and Winnie, phone number Mumatadime, a Chadumia, Kamamu Kakesime, number, a Kaya Ajide, Yosa Tare, Sagawat Paswamio, a Tompu Gule, Champu Tabare, Dabi, Mimi a Gango, Leshi Puntare, Gomidane Phonema, CCGB, a Doma Pudore, Sapia Sidurema, a Gang Puntabaga, Piantrapo, Luatalo, Sagawat Midware a car. အကောင့်နဲ့ပြန်ဝင်နိုင်ဖို့အတွက်မိမိရဲ့Facebook အကောင့်ထဲမှာလက်ရှိအသုံးပြုနေတဲ့ဖုန်းနံပါတ်နဲ့အီးမေးလ်လိပ်စာထည့်သွင်းထားဖို့လိုရလို့Facebook ကဆိုပါတယ်နောက်ထပ်တတိထားရမယ့်အခြေအနေကတော့တနည်းအားဖြင့်ပွဲကောင်းတဲ့website link တွေကနေမိသားစုဝင်မိတ်ဆွေတယောက်ကနေရေးပေါ်အခြေအနေဒါမှမဟုတ်ပတ်စံတောင်းတဲ့စာအီးမေးလ်ကတဆင့် Facebook စကားဝတ်တောင်းတဲ့ပုံစံမျိုးနဲ့မိမိရဲ့ကိုယ်ရဲ့အချက်လက်တွေကိုခိုးယူဖို့နဲ့လိမ်လဲဖို့စူးစမ်းသူတွေရှိလာနိုင်တဲ့အတွက်သတိပြုမိဖို့လိုတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ် လက်ရှိတော့မြန်မာနိုင်ငံမှာလူမှုကွန်ရက်စာမျက်နှာ Facebook အသုံးပြုသူဦးရေဟာ22နှစ်တန်းကျော်ရှိနေပြီးတော့36အနေနဲ့အမျိုးသားက59ဦးတက်မှ300ခန့်နှုန်းရှိသလိုအမျိုးသမီးက44ဦးတက်မှ900ခန့်နှုန်းအသုံးပြုနေတယ်လို့ နိုင်ငံတကာသတင်းကိုတိဆက်ပေးမှာပဲဖြစ်ပါတယ်။နှစ်စဉ်မင်္ဂလာဆောင်ပေါင်း10တန်းကျော်ထက်မနည်းကျင်းပလေးရှိတဲ့အိန္ဒိယမှာတော့ စီစဉ်ထားပြီးသားလေးဖြစ်တဲ့မင်္ဂလာရမျက်ကိုအပြည့်မခံနိုင်ကြတဲ့တချို့သောလူငယ်စုံတွဲတွေကတော့သူတို့ရဲ့မင်္ဂလာပွဲကိုအွန်လိုင်းပေါ်မှာကျင်းပလာကြပါတယ်။ဒီလိုစုံတွဲတွေထဲမှာဆူရှန်တန်နဲ့ကာတီနာရန်တို့လည်းအပါအဝင်ဖြစ်ပြီးသူတို့ရဲ့ကြီးကျယ်ခမ်းနားတဲ့မင်္ဂလာဆောင်ကိုဧည့်သည်တော်ထောင်ပေါင်းများစွာနဲ့ဘောလီဝုဒ်စတိုင်အကအလှတွေနဲ့အတူအွန်လိုင်းပေါ်မှာကျင်းပပြီးမင်္
lo belu ma tem ta ge bu lo Toronto a che sai atat 26 ni a ywe tan ga April 19 ya ni ga thuru ye online mingla saung a chang go AFP go pyo ba de Facebook pa ma live stream thau lwin ge de chanaru ye mingla a khan na go pa win ta yauk tu e de ya jor shi de ji shu ja tu ri ga 16000 ni ba go shi ge de lo tu ga pyo ba de April 19 ya ni ma online ma jin ba ge de tan ne Narendo ye let tat mingla pwe ha A good chain tea so in Jishu to bow, nothing chow down the bashi nibi pipare. Mingla down canarigo, jet tenja, cancanana, jimba de de iniamaro. Lusu yomugo, cantate, pirates lot townja, Mingla soundigo, gala, chi inine and ye pupin be, singing jimbari, lunges on red nonda, minted lanida pipare. Corona virus kusa pipara ne, the Nangalo lot down chajaha, inia mingla sound yadi, yavshi jimale, die signida pipare. Virus Kabija, Rajasthan Pinet Kuremare, Hainu Puero Tayene, Taisan Chempame, Mingla Zama, Natang Tonang Nibago, Ibrela Naset Tauyanima, Piatin Kangiabare. Louis did at the ma, don't be lian shide, Ainiama, Nissi Mingla Zama, Setanjo Tamane, Chimpali Shibi, Mingla Zamwe Kena Nepeha, Tambu Apien, American Dollar Billion Lise Gani, Nase Jama Shine, Lukaman Tabarekmia. Mizzima TV မနက်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးပေးကြတဲ့ပရိသတ်များအားလုံးတရားပြောရှင်တဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်ကျွန်မကတော့လက်ရတနာပူပါ